ကိုဗစ်ကို online တိုက်နိုင်လိုက်ကျွန်တော်တော့အခု season နေတာမိုးရသည်ပွဲပြီးရင်နောက်လာမဲ့ကန္နာတွေပေါ့နော်ကန္နာတွေမှာပွဲမထွက်သေးရသေးလို့ရှင်ဘယ်လို online ပေါ်နေဘယ်လို season လို့ရမလဲပေါ့ကျွန်တော်တို့ဟောကျွန်တော်တော့အခု season နေတာမိုးရသည်ပွဲပြီးရင်နောက်လာမဲ့ကန္နာတွေပေါ့နော်ကန္နာတွေမှာပွဲမထွက်သေးရသေးလို့ရှင်ဘယ်လို online ပေါ်နေဘယ်လို season လို့ရမလဲပေါ့အဲ့ဒါလေးကိုတွေးပြီးတော့ချက်လုပ်ပေးပါမယ်မိုးရသည်ပြီးတော့မလဲဒလာကွယ်တော့တလားတော့ကြံသေးတယ်အဲ့ဒါပြီးရင်မိုးရသည်စောင်းရသည်ကြလို့ရှင်အမေတကယ်ဘာမှမလုပ်ပေးထိုင်နေလို့တော့ရတယ်ဟောဆိုတော့ကျွန်တော်တို့ပိတ်ထားကြတော့ကိုဒါပေမဲ့လည်းကျွန်တော်စောင်းရသည်ကြလို့ရှင်လည်းတစ်မျိုးတစ်ပုံဘလို့ပိတ်သက်ကြည့်လို့ရအောင်အစ်တစ်တည်းထွင်ပြီးတော့လုံးလုံးပြီးတော့ဟဲ့လို့ကျွန်တော်တို့ကလည်းဟိုရုပ်ရှင်ရိုက်နေတဲ့သဘောပဲဟိုတစ်ပတ်တစ်ခါရိုက်ရိုက်ပြီးနေအောင်ပေါ့နော်မထအောင်လုပ်ပြီးနေတော့အရင်လဲပင်ပန်းတယ်အားလဲဆက်ရတယ်အဲ့လိုလဲကျွန်တော်စောင်းရသည်ကိုထပ်ပြီးစူးစမ်းပေးပါဦးမယ်လို့ပြောချင်ပါတယ်ဟုတ်ပါဘူးဟုတ်ပါဘူးဟိုရဒီ online ချိန်တည်ပြီးတော့ဟုတ်ဘယ်နှချိန်ရှိပါလဲအကိုတို့က6ချိန်ရှိပါသေး6ချိန်ရှိပါသေးဟိုပေါ့12ချိန်ကပါလေအဲကြောက်တော့အခုကျွန်တော်အကိုတို့ပိတ်နားလိုက်ပြီဟိုဒီတည့်ရက်ကပြီးရင်မနေ့ပြန်နားလိုက်ပြီဟုတ်ဒီတည့်ရက်တော့ကလိုက်အောင်ဒီတည့်ရက်ပြီးကပြီးမနေ့ပြန်နားလိုက်မယ်ပြီးတော့နောက်တစ်ပတ်နားမယ်ဟိုကြောကချင်းနေကြောင်းခဏလေးဟိုတပတ်လောက်တော့ဟားလိုက်မယ်ပေါ့နော်ဟားလိုက်ပြီးတော့နောက်တပတ်ကိုနောက်ဆုံးပြီးပြန်ကပေးမယ်အဲ့လိုကိုလို့အခုကတော့ဟိုကြည့်လက်လူလည်းများပါတယ်ဟုတ်ဟိုကျွန်တော်တို့ဘုံမှာသပင်းဆိုတာဒီနေရာတနေရာရှိပါသေးဆိုတော့တည်သွားတာပေါ့နော်ဒီလိုကြည့်လို့ရတယ်ဆိုတော့တည်သွားတော့ရှိုးကလည်းနှစ်နာရီစာရှိုးပဲဆိုတော့ overall လည်းအစ်စ်တွေတစ်တွေပြီးတော့သပင်းသမားတွေလည်းအကုန်လုံးပေါင်းတာပေါ့အခုနဲ့ဟန်စာမိုးဝင်းနဲ့ပေါင်းသလိုပဲအားလုံးစုပြီးတော့လှုပ်လှုပ်ပြီးကြတယ်ဥသူဦးနှံဝင်းတို့လည်းရမလာကြပြီဝိုင်းလှုပ်ပြီးကြတယ်ပေါ့ဗောနော်အဲ့လိုအများကြီးဝမ်းသာပါတယ်ဟုတ်ပါဘူးဟုတ်ပါဘူးသုံးတယောက်တည်းတဲ့ဆိုင်ရလို့ပေါ့သူတွေကအကုန်လုံးစုပြီးတော့ဟုတ်ဟုတ်အခုရမွေးရသည်ဆိုတဲ့အရာလေးကထားပြောင်သွားတာပေါ့ဟုတ်မွေးရသည်မှာဒုကလို့ရတယ်ဆိုတဲ့အရာလေးကအခုရအခုဟန်သာကြီးရဲ့နှစ်ယောက်တူတွဲကားတွေကမှာလာကူညီကြတဲ့လူတွေအခုဦးနှံဝင်းတို့လာကူညီကြတယ်ဦးမိုးဝင်းတို့လာကြတယ်ဟိုအကာမိုးဝင်းတို့လာကြတယ်အဲ့ဒီနေမိုးဝင်မိဒီမောင်ဆောင်းဝင်လာကြတယ်ဆိုတော့အားလုံးစုံသွားတာပေါ့နော်သပင်းသမားတွေစူီဝေးရဖြစ်သွားတာပေါ့နော်အဲ့ဒီလိုလည်းကိုအများကြီးပီတိဖြစ်ပါရဲ့ဟုတ်ကဲ့ online မှာပိတ်တော့မှာပဲကားတာဆိုတော့နင်းနေတော့အဲ့ဟိုဖြစ်တော့ဖီးဖြစ်တာတော့လက်ကုတ်တံမကြောက်တော့နင်းနေတဲ့ပါဟိုစင်မောကအများကြီးပြောနေကြလက်ကုတ်တီအောင်လို့ဘာညာကပြောတာအခုလက်ကုတ်တီအောင်လို့ဆိုတော့တယောက်မှမရှိတော့ဟိုတီးခိုင်းလို့မရအောင်အဲ့ဒါ KB မမရရပဲဟိုကီးဘုတ်တီးတဲ့ညီလေးကကျွန်တော်ပြောတာအခုတည်းကျွန်တော်ကီးဘုတ်တွေလက်ကုတ်သက်ထည့်ပေးရမလားလဲအခုလိုအမတန်ရင်ပေါ့နော်ရပါတယ်ကွာထည့်မနေပါနဲ့တော့အဲဆိုအရင်တော့ဆိုပေးတဲ့နယ်ဆိုပြောပြောဆိုနေကနေကြတော့နော်ဟိုဘယ်ကြည့်လိုက်တော့ကင်မရာသုံးလုံးပဲရှိတယ်အဲဆိုတော့နည်းနည်းလေးဟောဖြစ်တာပေါ့ဟိုနည်းနည်းလေးပေါ့အားဆိုင်ရတာပေါ့ပေးတဲ့ရှိတယ်ဆိုတော့အမူနဲ့အတိလေးနဲ့ကလိုက်ရတာပေါ့ဟိုအားပေးတဲ့ပေးတဲ့ကလည်း online ပေါ့တိတိမိမိပါအားပေးပါတယ်အဲ့တော့လည်းအများကြီးဝမ်းသာပါတယ်ကြိုးစားကြိုးနေတာပေါ့ကြလေနားသူများတွေအကုန်လုံးနားနေရတယ်အခုနုမြသမားကြီးအကုန်တယောက်မှမရရဘူးနားနေချင်မှသူတို့ကရုပ်ရှင်လည်းမရရဘူးအဲ့လိုရှင်ဒီမှာကြာလုတ်ပြီးတဲ့လူမာလာမြိုင်လည်းကျေးဇူးတင်တယ်ဆိုတော့ကျွန်တော်ဒီအော်ကြာလေရုပ်ရှင်ရိုက်ရေးတစ်ခုပဲပေါ့နော်တစ်ပတ်စာတစ်ခွေထုတ်တစ်ပတ်ကိုတစ်ခွေထုတ်ဆိုတဲ့ပုံစံဖြစ်နေတယ်အဲ့ဒါကြီးလုတ်ပြီးလိုက်တာအများကြီးဝမ်းသာတယ်အဲ့သူနေရာမှာကပ်ပြတ်ဖြောပြီး live မဟုတ်တော့ဘူးလေ live live ပဲလေဒါပေမဲ့ပေးတဲ့မပါ live ဆိုတော့ရိုက်ကူရေးသက်သက်ကြီးဖြစ်ကြပေါ့ရိုက်ကူရေးသက်ကြီးဖြစ်နေတော့အဲ့ဒီအတွက်ပတ်မိုးပေးတဲ့လူအကုန်လုံးအများကြီးကျေးဇူးတင်ပါတယ်ဆက်ဆောင်နေတော့ဟောသူတို့အခုအဲ့ကြောင့်မို့အဲ့ဒါကြောင့်နားပေးလိုက်တာပါသူတို့လည်းကကျင်ကြတာပေါ့တပတ်ကတစ်ခါနှစ်ခါပဲကတယ်သူတို့ကကျင်ကြတာဒါပေမဲ့ကျွန်တော်ကယောဂချင်းနေကိုမဖြစ်တော့အိမ်ထဲမှာအောင်းခိုင်းထားလိုက်တယ်အခုပြန်တော့မလုပ်ဘူးအဖွဲလူပြန်မလုပ်ဘူးဟိုဟောပေါ့ဟိုတွားကြလာကြကတဲ့နေကြတွားကြလာကြရှိတဲ့အတွက်ကိုကပေါ့အရင်တော့လည်းစေးပါစစ်တယ်ဟိုတိုက်လက်တိုက်နေအဲ့လိုအပြားရပါတဲ့အတိုင်းအဖြစ်နေတယ်ဒါပေမဲ့တွားကြလာရရှိနေရအောင်အဲ့ဒါကိုအခုကများတော့ကြောက်ပါစို့လို့ဆိုပြီးတော့အခုကနေပြီးတော့မဖြစ်လိုက်ဘူးရက်လိုက်တယ်ပေါ့နော်ရက်လိုက်ပြီးတော့အဲ့လူတွေကိုလည်းအပြစ်မလွတ်တော့ဘူးအထဲမှာပဲနေခိုင်းလိုက်တယ်ယောဂချက်ပွားမှကြောက်လို့အဲ့လိုနေခိုင်းလိုက်ပြီးတော့စက်ကပြီးနောက်တစ်ပတ်ကြော်ပြီးစက်ကပြီးဆိုတဲ့အချိန်မှာဟိုကိုလိုပြန်ပြီးတော့လာခိုင်းမယ်တတိယထဲမှာပဲစုနေဆိုပြီးတော့အိမ်ကားပေးလိုက်တယ်သူတို့အဲ့လိုလုပ်လိုက်ဒါတော့အခုစေတနာပေါ့နော်အဖွဲ့ရရတကယ်စေတနာရှိကြပါလေသူတို့လည်းကုညီမယ်တဲ့ဒီမှာတော့တောင်းနေရတော့အေးဘောအရင်ကဘာဖြစ်တာပေါ့အခုလည်းအခု online ရလို့အ
poi ho giurato di poter venire, ho onestà di andare, giurato di poter venire, ho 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 giurato di poter venire, โอ้ดีมากโอ้งาลุปะสันบอนนี่ลุปี้ดามาหมดนะไต้หวันนี่มวยนี่ยောက်တော့มวยนี่มวยนี่ลาเลยส่งลูกกูอ่ะส่งแน่ด้วยไต้หวันนี่ชื่อเลยဆိုပြီးတော့အခုဒါပေးတဲ့တင်တယ်အများကြီးနဲ့ခုံယူတယ်အဲ့ဒါဟိုဒီကျန်တဲ့လာကျန်တဲ့နေ့ဒီမှာပေးတာဆိုတော့တည်တော့ဘာဖြစ်မှာမဟုတ်ဘူးအခုကငွေရမ်းရှားနေချိန်မှာအဲ့ဒီတို့လည်းအဖွဲ့ကြီးလည်းအဲ့လိုပဲတစ်ဖက်မှာတစ်ခါကရာဖြစ်နေတယ်အခုတော့မကပြစ်လည
60 လောက်ရှိတယ်ဟမ်50လောက်ရှိတယ်60လားအဲ့လောက်ရှိတယ်အဲ့တော့အဲ့ဒါအားလုံးကိုဒီဘာကန့်ဝင်နေနေနဲ့ကွန်နင်းဝင်နေနေနဲ့အဲ့အိမ်ထဲမှာထွက်ပါနဲ့အဲ့လိုတယ်ဒီကိုတော်နဲ့ကမထွက်ပါနဲ့အဲ့နေပြီးတော့ကိုလိုကျွေးအဲ့အဲ့ဒါတော့အရန်ကပစ်သွားတာပေါ့နော်ကောင်းသွားတာပေါ့အဲ့မောအဲ့တော့ဝင်ခုလို့ကိုစင်ပြွားတာလေဒါမိုးရသူတွေပြတ်သွားပြီလေအမှန်တကယ်လုတ်လို့ရမှာမဟုတ်တော့ဒါပေမဲ့ online ဝင်ခုလိုက်တဲ့တော့ကိုစင်ပြွားတာပေါ့ဟော covid ကို online တိုက်နိုင်ရလိုက်ကျွန်တော်ဒီလိုခက်ခဲနေကြတဲ့မှာမိသားစုဝင်တယောက်လို့ကူညီပေးတဲ့တော့ကျွန်တော်ဒီကျေးဇူးကိုကျွန်တော်မမေ့ပါဘူးနောက်ကြလို့ရှိရင်လည်းဘယ်လိုပြန်ဆက်မလဲအမှုပညာနဲ့ဘယ်လိုပြန်ဆက်မလဲကျွန်တော်အမြဲတမ်းတွေးပါရဲ့အဲ့ဒါတွေးပါပြီးတော့အားလုံးတပင်ကြီးတဲ့ပိတ်သက်လေဒီတက်မကတိုးပေးပါစေများလာပါသေးပေါ့နော်အခုဟိုဟာကျွန်တော်တို့မြန်မာကဒီ online system နဲ့ရအောင်လုပ်နေရတာဖြစ်တဲ့အတွက်ဒီမှာမူတည်ပြီးတော့ဒီတော့တပေးကိုမကြည့်ချင်ဘူးဆိုပေမဲ့လည်းအခုကျွန်တော်တို့စောင့်ဝင်နေရေးထောက်ပံ့နေနေကြလုပ်ပေးရခံစားလေးဖြစ်တဲ့အတွက်ကုသိုလ်ရတဲ့အနေနဲ့ကြည့်ပေးလိုက်ပါဟာဒီလို like လေးပေးတာလေ comment လေးပေးအားတက်အောင်ပေါ့နော်ဒါ free ပါပဲအဲ့ဒီတော့ကျွန်တော်အများကြီးဟိုပိတ်သက်တွေလည်း anagin ပေးရှင်းပြီးတော့ဒီကဆူရေလွတ်ပါစေလို့ဆုတောင်းပါတယ်